အပြင်လောက်ကိုမင်းတခုထိုင်ရှိမှဒီလောက်ကိုလုတ်လို့ရှိရင်ပုံပြီးစင်ပြင်းနေတော့ပြင်လောက်ကိုစီဝိုင်းလုတ်မလိုက်မကိုဘာမင်းဘာဝန်တော့ကျွန်တော်စပားပေးပေးမယ်ဒီနှစ်ကိုကျွန်တော်စပားပေးပေးမယ်ဆိုတော့ဒီနှစ်တစ်နှစ်တည်းကျွန်တော်15သိန်းကျော်ရင်းပြီးတော့စပားပေးကိုကိုလည်းတော့လဲဝင်ထူလိုက်သေးတယ်ကျွန်တော်လိုင်းဝင်တင်ထားတယ်ပြီးလဲပြီးကြောရေတောက်ကုန်ပြီရင်းတော့မရဘူးကုန်သွားပြီရရတော့မယ်တော့ကံပါလားကံပါစီးပွားရေးနဲ့လည်းကံပါတယ်အဲ့တော့ဆက်လုပ်ဖို့တော့အားရရောဟင်းမွေးထားပါလေဘာရောသူကဒါဖြစ်တယ်လို့ဖြစ်သွားတာပဲပြီးရင်ကောက်ကိုပြန်ရှာမှာပေါ့ဆန်ရှာမယ်ငါငွေရှာမယ်ဆိုတဲ့စိတ်နဲ့တခါတလေအပြင်လောက်ထွက်လို့တဲ့အခါမှာအဲလူပြန်လောက်ကိုပြန်လွမ်းဆွေတာတွေတန်းတာတွေတော့ရှိတာဗျာဩငါမငါတာကွာငါပြင်လို့လေးလုံနေမယ်အကယ်ကြီးလေးဆွဲတယ်အကယ်ကြီးဆွဲနေတဲ့ခက်ခဲတွေဂျုံတယ်ဥမာအကယ်ကြီးမှာပဲအဲ့လိုအလူခန်းတာတွေကျွန်တော်จုံๆน่ะเว้ยซ้วยแก่ดีอ่ะล่ะแกไก่ซ้วยแก่ดีเด้จ้ะไก่แล้วซ้วยพูดเด้ปะยังหลบพูดเด้เนาะตันติตังงวยหลบพูดเด้เนาะอายี้บาเว้ยจ้ะหลบพูดได้แล้วเนาะบาแล้วอ๋อแมสชวยมาจ้ะจีตังยายไอ้ว่าชวยกัดไอ้ไซไซไล่ฉาพูดเด้ส่งเนี่ยเว้ยจ้ะลุกแก่พูดเด้อ่ะพี่ไม่ลุกไหนตัวจ้ะตะแก่ไปไหนน่ะโหนักกระดั้งไห้รู้ชิงอ่ะจ้ะไม่นานอยู่รู้เปล่าชิงจ้ะโหสู่တော့ไม่ลุกတော့อูเปียจ้ะเปลี่ยนลุกไปสู่ถั่วลาได้ชิตะติ้งตองเนี่ยตะติ้งจ้ะตองเนี่ยပြန်ကျွန်တော်အသွားပြန်ကကစီစဉ်ပေးလို့ပြောရင်ကိုအဲခဏနေပြန်ဆက်ပါမယ်ဆိုပြီးမဆက်တော့တာအများကြီးပဲအဲ20ပုံဝင်ချင်မှာပါတသိန်းပုံဝင်ချင်လည်းရသေးတာဟုတ်ဟုတ်ဟုတ်ကျွန်တော်ကဘလို့သူတို့လည်းကျွန်တော်မကောင်းမြင်ဘူးဗျာဘာလို့သူတို့မှလည်းခက်ခဲတယ်အများကြီးရှိတယ်ကျွန်တော်ကဘလို့စဉ်းစားလဲကျွန်တော်ငါရဲ့ငါကဒီလောက်ပဲရမယ်ဟိုဖြစ်သေးလို့ငါ့ကိုရောက်ပဲပေးကြတာပေါ့နော်အဲသူတို့လည်းအစီအမံပြေလို့နေမှာပဲအဲ့တော့ငါရောက်မရမကဘူးပေးချင်တဲ့သူရှိရင်ပေးတာလိမ့်မယ်ဒါပေမဲ့ငါမှလူပညာဝါသနာပါလို့ချစ်လို့ငါလုံနေတာအပြင်လောက်ကိုငါဥသားပေးလောက်ရမယ်အပြင်လောက်ကိုစီးပွားရေးရှားမယ်ဆိုပြီးတော့အပြင်လောက်ကလေးတွေဥမာအဲကျွန်တော်ရေမွေးရောင်းတာလို့ online မှာကျွန်တော်အဖဏလေးရောင်းတာတို့ကျွန်တော်ရှိတယ်အပြင်စီးပွားရေးလုပ်တယ်အခုသူလို့ချင်းကိုစီစီရပေါ့ကျွန်တော်ညီလေးလူရှင်တော်လောက်ကဒါတမွေးဝန်းကြောင့်လို့ဟိုမဟုတ်ဘူးဒါပေမဲ့မင်းဘယ်လိုပြောရမလဲအတမွေးရောင်းတော့ကိုကဝါနာပါတာဟိုအပြင်လောက်ကိုမင်းတခုထိုင်ရှိမှဒီလောက်ကိုလုတ်လို့ရှိရင်ပုံပြီးစင်ပြင်းနေတော့အပြင်လောက်ကိုစီးပွားရေးလုပ်ဟုတ်ပြီမလိုက်မကိုဘာမင်းဘာဝန်တော့ကျွန်တော်စပားပေးပေးမယ်ဒီနှစ်ကိုကျွန်တော်စပားပေးပေးမယ်ဆိုတော့ဒီနှစ်တစ်နှစ်တည်းကျော်15သိန်းကျော်ရင်းပြီးတော့စပားပေးကိုကိုလည်းတော့လဲဝင်ထူလိုက်သေးတယ်ကျွန်တော်လိုင်းဝင်တင်ထားတယ်ပြီးလဲပြီးကြောရေတောက်ကုန်ပြီရင်းတော့မရဘူးကုန်သွားပြီရရတော့မယ်တော့ကံကံပါလားကံပါစီးပွားရေးနဲ့လည်းကံပါတယ်အဲ့တော့ဆက်လုပ်ဖို့တော့အားရရောဟင်းမွေးထားပါလေဘာရောသူကဒါဖြစ်တယ်လို့ဖြစ်သွားတာပဲကျွန်တော်ဘယ်လိုစုလဲဆိုတော့9000ကိုကျွန်တော်စုပူတဲ့ကိုထည့်လိုက်အဲ့ဒါကပြန်ဘာလုံးမယ်ဘာလုံးမယ်ကိုပြင်းချင်းအမေကိုလူချင်တယ်ဆိုလို့ရှိရင်တလတစ်ချိန်အမေကိုကျွန်တော်လူတယ်အဲတသိန်းဖြစ်တယ်တသိန်းဖြစ်ပဲတခါကြရင်လည်းကျွန်တော်အလုံးဝအဆင်ပြေခဲ့ကြအမေရဲ့9000လောက်ကျွန်တော်လန့်လို့ပြရစီအမေကတော့ဘာလို့ဗာများပေးပါလို့မပြောဘူးအမေကတိလာရှင်ဝင်နေရရသပံဝင်နေရဆိုတော့အမေကိုအဲ့လိုမျိုးလန့်လန့်တလတစ်ချိန်ပုံမှန်လူပြစ်တယ်ဒါပေမဲ့မရှိတဲ့ခံရကြလို့လည်းအမေကိုကျွန်တော်ပြောပြီးတော့လူလိုက်တယ်အခုတို့လို့ရှိရင်ကျွန်တော်မင်းသားရောက်တော့မှာဟာတမင်းသားသိန်း3000ကိုကုန်ထမ်းပြီးကျွန်တော်ရိုက်မှာတစ်တော့မှာတစ်တော့မှာတတော်မှာလွယ်မင်းသားဖြစ်တယ်လေဒီကိုလည်းဖြစ်ချင်းနေဆန္ဒရှိတယ်လေဟုတ်တယ်မလားဆူသားဆောင်းသားကလေဟိုထုတ်တုံးဘူးအဲတုံးပြီတုံးပြီတိန်း3000ဒီလိုတကယ်ထင်းနေဦးမှာတုံးဟိုတတော်မှာရိုက်ပါခါပြောတာမပြည့်နိုင်ဘူးကိုကိုဘွားနဲ့ကိုက